ဒီလိုရန်ညိုးမျိုးတွေကြောင့်မို့လို့လူသားနဲ့ဘလူမလူသားအမျိုးသမီးတယောက်ကစပြီးတော့ဖြစ်တာလူသားအချင်းချင်းကစပြီးရန်ညိုးဖြစ်ကြတယ်မျိုးသမီးနှစ်ဦးအပြိုင်ဖြစ်တယ်ပေါ့နော်အိမ်တော်ဘက်အပြိုင်ဖြစ်တဲ့အခါမှာတူတူမနာလိုတဲ့စိတ်တူကမနာလိုတဲ့စိတ်နဲ့ပျက်စီးအောင်ကြံဖန်နောက်ဆုံးမှအသက်ဆုံးရှုံးသွားတဲ့အခါမှာအဲ့ဒီမျိုးသမီးကအညှိုးတေးထားပြီးဒေါသနဲ့သိဆုံးသွားတယ်ညှိုးတေးနဲ့သိဆုံးသွားတယ်တင်းတော့သိသေးတာပေါ့နော်ခုခေတ်လူတွေပြောတာလို့နော်ကိုယ်အလှဲ့ကြတော့မနှွဲ့စဒန်းဆိုပြီးတော့အတုံအလှဲ့ဆိုလာမှာပဲဆိုပြီးအန်ကျိတ်ပြီးတော့မချမ်းနိုင်ဖြစ်ပြီးတော့သူဟာသိဆုံးသွားတဲ့အခါဘာသွားဖြစ်တုံးဆိုจิตติသွားဖြစ်တယ်ခုနကသူ့ကိုနိုင်ယူလိုက်တဲ့အမျိုးသမီးကဘာသွားဖြစ်တုံးဆိုသမင်သွားဖြစ်တယ်သမင်သွားဖြစ်တဲ့အခါသမင်မွေးတိုင်းจิตติကလာစားအတုံးလှဲ့ကြောင့်သူ့ကိုမှပုံမုံတာသူ့ကိုမှပုံမုံပြီးသူ့သားသမီးတွေကြီးပဲစားပြစ်တယ်ဘာမှမတတ်နိုင်ဘူးအဲ့ဒီအခါမှလည်းပဲသူကိုယ်တိုင်စားခံရတဲ့အချိန်လေးမှာနောက်မှကြမင်းကိုငါနိုင်မရစေဆိုပြီးတော့သူကလည်းပဲမကြေနိုင်မခိုင်းနိုင်နဲ့ဖြစ်သွားပြန်ဖြစ်သွားတဲ့အခါမှာလူမဘဝရောက်သွားဟိုမျိုးသမီးကတမင်မကဟိုဘလူမဘဝဖြစ်ပြီးတော့ခုနကလာလာစားတဲ့ကျက်သိမကလူပြန်ဖြစ်လာတယ်အဲ့ဒီအချိန်မှာတစ်ခါပြန်ပြီးတော့အတုံးအလှဲ့လှုပ်တာပဲနော်မဆုံးနိုင်တဲ့ရန်ညိုးကလေးစားချေကြတယ်လို့ဆိုလို့တယ်အဲ့ဓာတွေဟာဒီလိုပဲဒေါသကိုဒေါသမေတ္တာနဲ့အနိုင်မယူသည့်အတွက်ကြောင့်ဘဝတန်တရားထိအောင်အမုန်းစိတ်တွေပါဝင်ပြီးတော့ဒုက္ခရောက်နေကြတယ်ဒီကနေ့ခေတ်ပဲကြည့်အကျမ်းဖက်သမားဆိုတာလေအမုန်းစိတ်တွေပြင်းထန်ပြီးတော့လူတွေကိုဘယ်သူပဲဖြစ်ဖြစ်တတ်ဖို့ဖြတ်ဖို့ဝန်မလေးတဲ့အနေအထားမျိုးတွေဖြစ်လာအဲ့ဒါမကောင်းတဲ့ဒီပုဂ္ဂိုလ်တွေနဲ့ပေါင်းလို့မကောင်းတဲ့အတွေးအခေါ်တွေခေါင်းထဲရောက်ပြီးတော့ဒီလိုဖြစ်ကုန်ကြတာအကယ်၍သာမေတ္တာတရားနဲ့တူဘောတူသိခညမယ်ခွင့်လွှတ်ကြမယ်နော်ဘယ်သူမှရံမလို့ရဘူးဆိုရင်ဒီအဖြစ်မျိုးကိုမရောက်နိုင်တော့ဘူးပေါ့ငြိမ်းချမ်းသွားမှသိကြတယ်ပေါ့ဒါကြောင့်မလို့